အားလုံးပဲမင်္ဂလာပါခင်ဗျာမနေ့ကစနေနေ့ free ပွဲစဉ်မှာတော့ဒါ Arsenal ကိုယုံကြည်လိုက်တာပေါ့နော် Arsenal အနေနဲ့အသင်းကတော့နိုင်သွားခဲ့တယ်ဒါဂိုးမပြတ်တဲ့အတွက်ပေါ့နော်ကြေးတန်းအရာတော့ဒါရှုံးနေသွားခဲ့တာမျိုးရှိပါတယ်လွဲချော်သွားခဲ့တယ်ပေါ့ဗျာ Arsenal ပွဲစဉ်လေးကမနေ့ကဆိုတော့ဒီနေ့မှာတော့ကိုညီကိုတွေအတွက်ဒါအပေါင်းထွက်အောင်ပေါ့နော်ကျွန်တော် free ပွဲစဉ်နှစ်ပွဲကြိုးစားပြီးတော့အချိန်ပေးပြီးတော့ပေါ့နော်ကျွန်တော်ရွေးချယ်ပေးထားပါတယ်ဒီပွဲစဉ်နှစ်ပွဲကိုကျွန်တော်သုံးသပ်တင်ဆက်ပေးသွားမှာလည်းဖြစ်ပါတယ် Okay ဆိုတော့ကျွန်တော်ပထမဆုံးရွေးချယ်ထားတဲ့ပွဲစဉ်ကတော့ Brentford အသင်းရဲ့အိမ်ကွင်းမှာရှင်ပြိုင်ကစားမယ် Brentford နဲ့ Leeds United အသင်းရဲ့ပွဲစဉ်ကိုပထမဆုံးအနေနဲ့ရွေးချယ်သုံးသပ်ပေးချင်ပါတယ်ည7:00 နာရီမှာရှင်ပြိုင်ကစားမယ်ပွဲစဉ်လည်းဖြစ်ပါတယ်ဆိုတော့ Brentford ကတော့ဒါနောက်ဆုံးကစားခဲ့တဲ့ Premier League နှစ်ပွဲဆက်မှာအသင်းကြီးနှစ်သင်းကိုဇက်တိုက်ဆိုသလိုရှုံးခဲ့ရတယ် Arsenal ကို2-0နဲ့ရှုံးတယ် Spurs ကိုလည်း2-0နဲ့ရှုံးထားခဲ့ရတယ်ဆိုတော့ Brentford ကတော့နောက်ဆုံးကစားခဲ့တဲ့၄ပွဲမှာတော့ဒါတပွဲပဲနိုင်ထားတယ် Burnley အသင်းကိုပဲနိုင်ထားတယ် Brighton အသင်းကိုလည်း 2-1 ဆိုတဲ့ရလဒ်မျိုးနဲ့ရှုံးထားတာဖြစ်တဲ့အတွက်ရမှတ်တွေကတော့ဆုံးရှုံးနေပါတယ်တစ်ဖက်က Leeds United အသင်းကတော့ Brighton အသင်းနဲ့ဆန့်ကျင်ဘက်နောက်ဆုံးကစားခဲ့တဲ့နှစ်ပွဲမှာဆိုလို့ရှိရင်တော့အသင်းကြီးနှစ်သင်းကိုရလဒ်ကောင်းအောင်ကစားပြထားတယ် Chelsea အသင်းကို 3-1 နဲ့နိုင်ယူထားတယ် Liverpool အသင်းကိုလည်း 3-3 ဆိုပြီးတော့ဒါတည်ရလဒ်ထွက်ပေါ်အောင်ကစားထားနိုင်တာဖြစ်တဲ့အတွက်ကို Leeds United အသင်းကတော့ရလဒ်ပိုင်းကောင်းနေပြီးတော့စိတ်ပိုင်းဆိုင်ရာကတော့အမြင့်ဆုံးအခြေအနေမှာရှိတယ်လို့ပြောရမှာလည်းဖြစ်တယ်ပြီးတော့ဒီယာဒီမှာ Leeds United အသင်းကတန်းတက်အသင်းဆိုပေမဲ့နောက်ဆုံးကစားခဲ့တဲ့ဒါ၄ပွဲကိုကြည့်မယ်ဆိုအသင်းကြီးတွေကြီးနဲ့ပဲတောက်လျှောက်တွေ့ခဲ့ရတာပေါ့နော်ဆိုတော့ Villa ဆိုတာလည်းဒါအသင်းကြီးလို့ပြောလို့ရတယ် Villa ကိုလည်းရှုံးမိမယ်ဂိုးပြန်သွင်းနိုင်တယ် City ကိုလည်းဒါ 3-2 ဆိုတဲ့ရလဒ်မျိုးနဲ့ဒါရှုံးခဲ့တာဖြစ်တဲ့အတွက် Leeds United ရဲ့နောက်ဆုံး၄ပွဲရလဒ်တွေကိုကြည့်မယ်ဆိုလို့ရှိရင်တော့ဒါတိုက်စစ်ပိုင်းကတော့အားရစရာကောင်းတဲ့အခြေအနေမျိုးမှာရှိရလို့ကျွန်တော်သုံးသပ်ရမှာလည်းဖြစ်ပါတယ်တိုးတော့ Leeds United ကတော့အိမ်ကွင်းကစားပုံကောင်းတယ်ဆိုပေမဲ့အဝေးကွင်းရလဒ်ပိုင်းလေးတွေကတော့ဒီယာဒီမှာမကောင်းထားတာကိုတော့ကျွန်တော်ထည့်သွင်းစဉ်းစားဖို့တော့လိုအပ်နေပါတယ် Brentford တင်းကတော့ဒီယာဒီအိမ်ကွင်းမှာတော့ရလဒ်ပိုင်းပိုကောင်းလေးရှိတယ်အဝေးကွင်းပွဲစဉ်တွေမှာတော့ရလဒ်ပိုင်းမကောင်းထားတာကိုတော့ကျွန်တော်တွေ့ရပါတယ် Okay ဆိုတော့ကျွန်တော်လက်ရှိအာရှရဲ့အကျော်ပေးမှုလေးကိုသုံးသပ်ကြည့်အောင်လက်ရှိမှာတော့ Brentford တင်းကအိမ်ကွင်းကနေပြီးတော့ဒါ level 85ဆိုတဲ့အကျော်ပေးမှုမျိုးလေးဖွင့်ပေးလာပါတယ် Okay ဆိုတော့ Nottingham Forest Fulham ပေါ့နော်ပြီးတော့ Leeds United နဲ့ Brentford အသင်းတို့ကကြေးတန်းအရတော့အရင်ကွာဟာချက်တော့တိတ်မရှိဘူး Forest ဒီအိမ်ကွင်း The City Ground မှာ Leeds United နဲ့တွေ့တော့ကဒါ level 30နဲ့40ပတ်ချလေအကျော်ပေးခဲ့တာမျိုးရှိတယ်ပြီးတော့ Brighton အသင်းနဲ့ Brentford အသင်း Brighton အသင်းဒီ Brentford အသင်းထက်စားလို့ရှိရင်တော့ကြေးတန်းအရ50လောက်မြင့်တယ်လို့ကျွန်တော်တို့ဒါပြောလို့ရတယ်ဆိုတော့ Brighton အသင်းရဲ့အိမ်ကွင်းမှာ Leeds United ကို Brighton ဒီ level 90အကျော်ပေးခဲ့တယ်ဒါကြောင့်လက်ရှိ Brentford အသင်းရဲ့ level 85အကျော်ပေးမှုကတော့ဒါမျှတပြီးတော့မာကျောတယ်ပြင်းရှာတယ်လို့ကျွန်တော်တို့ဒါသုံးသပ်လို့ရမှာလည်းဖြစ်ပါတယ်ကျွန်တော်ရှေ့ရပြောလို့ပေါ့နော် Brentford ထက်ကြေးတန်းမြင့်တဲ့ Brighton အောင် level 90ပဲပေးတဲ့အနေထားမှာ level 85ပေးလာတယ်ဆိုတာကတကယ်ကို fair ဖြစ်တဲ့အကျော်ပေးမှုနောက်တစ်ခုကနှစ်ပွဲဆက်ရှုံးပွဲဆက်နေတဲ့အနေထား Brentford ကတစ်ဖက်မှာတော့အသင်းကြီးနှစ်သင်းစလုံးကိုဒါမရှုံးအောင်ပေါ့နော် Chelsea ကိုအနိုင်ကန် Liverpool ကိုတည်ရကန်ထားတဲ့ Leeds United အသင်းကို Brentford အသင်းအနေနဲ့ဒါတွန့်ဆုတ်တဲ့ကြီးမျိုးမဟုတ်ဘဲနဲ့မာကျောတဲ့အကျော်ပေးမှုဖြစ်တဲ့ဒါ level 85ဆိုတာကတော့ fair ဖြစ်တဲ့အကျော်ပေးမှုလို့သုံးသပ်လို့ရပါတယ်ဒါကြောင့်လည်းဒီပွဲစဉ်မှာတော့ကျွန်တော်ကတော့ Brentford အိမ်ကွင်းကနေပြီးတော့ဗောနော်နိုင်ပွဲရှာတွေ့သွားမယ်ပွဲစဉ်လို့ကျွန်တော်ထင်ပါတယ်ဒါကြောင့် Brentford နဲ့ဒီပွဲစဉ်ကတော့စွန့်စားသင့်တဲ့ပွဲစဉ်တစ်ပွဲလို့ပြောရမှာလည်းဖြစ်ပါတယ်ဆိုတော့ Brentford အနေနဲ့နိုင်ထိုက်တဲ့အကျော်ပေးမှုမျိုးပေးထားပါတယ်ရှေ့ရပြောလို့ဗောနော်ဒါကြောင့်ဒီပွဲစဉ်ကတော့ Brentford နဲ့ရင်ခုန်စရာကောင်းတဲ့ပွဲစဉ်တစ်ပွဲလို့တော့ကျွန်တော်ကတော့မြင်ပါတယ်နောက်ထပ်ပွဲစဉ်ကတော့ series ပွဲစဉ်တစ်ပွဲကိုခံမှန်းသုံးသပ်ပေးခြင်းပါတယ် Genoa အသင်းရဲ့အိမ်ကွင်းမှာရှင်ပြိုင်ကစားမယ် Genoa နဲ့ Inter Milan အသင်းတို့ရဲ့ပွဲစဉ်ည7:00 နာရီမှာပဲရှင်ပြိုင်ကစားမယ်ပွဲစဉ်7:00 နာရီပွဲမှာပေါ့နော်ရှင်ပြိုင်ကစားမယ်ပွဲစဉ် Okay အရင်ဆုံးဒီပွဲစဉ်ရဲ့ထူးခြားချက်လေးကိုပြောချင်တာက Genoa ကတော့ Serie A မှာနှစ်တိုင်းလို့ဒါရုန်းကန်နေရတဲ့အသင်းတိုးတော်လဲ Genoa ဒီမထင်ထားလောက်အောင် Serie A မှာမာကျောတဲ့အသင်းတစ်သင်းဖြတ်မြင့်အသင်းတစ်သင်းလို့ကျွန်တော်ပြောလို့ရတယ် Inter Milan ကတော့အသင်းကြီးဖြစ်နေတယ်ဒါပေမဲ့သူတို့နှစ်သင်းရဲ့ထိပ်တိုက်တွေ့ဆုံမှုအရာ Genoa အသင်းရဲ့အိမ်ကွင်းမှာနောက်ဆုံးတွေ့ဆုံမှု3ချိန်မှာ Inter Milan အသင်းဒီ Genoa အသင်းကိုအနိုင်မရရှိထားဘူးတရီ3ပွဲဆက်ကျထားတယ်နောက်ဆုံးတွေ့ဆုံမှု3ချိန်မှာဒါလေးကတော့ထူးခြားချက်ဖြစ်နေတယ်လက်ရှိမှာလည်းဒါ Genoa အသင်းရဲ့အိမ်ကွင်းမှာရှင်ပြိုင်ကစားရမှာလည်းဖြစ်တယ်ဆိုတော့ current form တွေရကြည့်မယ်ဆိုလို့ရှိရင်တော့ Genoa ဒီနောက်ဆုံးကစားခဲ့တဲ့ Serie A 5ပွဲမှာမရှုံးထားဘူး3ပွဲနိုင်ထားတယ်2ပွဲတည်ကြတာဖြစ်တဲ့အတွက်ရလဒ်ပိုင်းကောင်းထားတယ်တစ်ဖက်က Inter Milan အသင်းကတော့ Serie A မှာရလဒ်ပိုင်းတွေကောင်းထားပါတယ်တိုးတော်လည်းနောက်ဆုံးရှင်ပြိုင်ကစားခဲ့တဲ့ Champions League ပွဲစဉ်မှာLiverpool တင်းကိုဒါအိမ်ကွင်းမှာ 1-0 ဆိုတဲ့ရလဒ်မျိုးနဲ့ရှုံးနေထားခဲ့ရပါတယ်ဆိုတော့နှစ်သင်းကြားထဲမှာဒါကွာဟာချက်ကတော့ကြီးမားပါတယ် Inter Milan ကတော့လူစင်းကပို့ပြီးတော့တာတဲ့အနေအထားမျိုးဒါပေမဲ့ထူးခြားချက်အနေနဲ့ကျွန်တော်ရှေ့ရပြောလို့ head to head အရာ Genoa အသင်းရဲ့အိမ်ကွင်းမှာ Inter Milan အသင်းဒီရုန်းကန်ရတာမျိုးရှိတယ် Genoa ဒီ Inter အတွက်ကစားရတဲ့ခတ်တဲ့အသင်းလို့ပြောရမှာလည်းဖြစ်တယ်နောက်ဆုံးတွေ့ဆုံမှုပြီးခဲ့တဲ့ရာသီက Inter ကွင်းမှာတော့မှ Genoa ကိုဂိုးမပြတ်ဖဲနေတာ 1-0 ဆိုတဲ့ရလဒ်မျိုးနဲ့ဒါ Inter Milan အသင်းကကတ်နိုင်ခဲ့တာမျိုးရှိတယ်နောက်တစ်ချက်က Genoa ဒီကျွန်တော်ရှေ့ရပြောလို့
အသင်းကြီးနဲ့တွဲဆုံမှုမှာလည်းအပြန်အလှန်သွင်းကိုတွေရရှိအောင်ဂိုးသွင်းယူထားနိုင်တာမျိုးရှိတယ်သူနိုင်မနိုင်တဲ့ပွဲစဉ်တွေမှာဆိုလို့ရှိရင်လည်းရှုံးခဲ့တယ်ဆိုပေမဲ့လည်းကစားပုံကောင်းမှုပြီးတော့ဗောနော်ဒါဂိုးပြန်သွင်းနိုင်တဲ့ရလဒ်မျိုးတွေနဲ့ဒါရှုံးခဲ့တာမျိုးကိုကျွန်တော်တို့ဒါတွေ့ရတာမျိုးရှိပါတယ်။ Okay ဆိုတော့လက်ရှိရဲ့အကြောပေးမှုကိုကြည့်အောင်လက်ရှိအာရှဈေးကွက်ဖွင့်လှစ်မှုရဲ့အကြောပေးမှုရဆိုရင်တော့အင်တာမီလန်အသင်းကအဝေးကွင်းကနေပြီးတော့1တရေတချို့သောအကြောပေးမှုတွေမှာတော့1 minus 9ပြားရှုံးဆိုတဲ့အကြောပေးမှုတွေပေးလာပါတယ်။ကိုပေါင်းကြီးရတော့2 minus 90ဆိုတာမျိုးတွေအကြောပေးလာပါတယ်။အပြောင်းလဲလေးလည်းရှိကောင်းရှိနိုင်ပါတယ်။ Okay ဆိုတော့လက်ရှိပေါ့နော် Serie A ဒါပွဲစဉ်မှာဆိုလို့ရှိရင်တော့အသင်းကြီးတွေအကုန်လုံးကရမှန်မတိတ်မရိမ့်နဲ့ပေါ့နော်အမှတ်ပေးစရာကိုဥဆောင်မှုတော့ဒါကစားရမယ်ပွဲစဉ်နာပိုလီလည်းဥဒီနီနဲ့ကစားဖို့ရှိတယ်အင်တာမီလန်ကတော့ဒါဂျီနိုအာနဲ့ကစားရမယ်အနေထားလက်ရှိအမှတ်ပေးစရာကိုကြည့်မယ်ဆိုလို့ရှိရင်လည်း AC ကရမှန်31မှတ်နာပိုလီကရမှန်31မှတ်အင်တာမီလန်အသင်းကရမှန်30ဆိုတော့တမတ်လောက်ပဲကွာဟချက်ရှိနေတဲ့အနေထားဆိုတော့ဒီနေထားမှာကျွန်တော်တို့အကြောပေးမှုကိုကြည့်မယ်ဆိုလို့ရှိရင်လည်း AC ဒီအင်ကွင်းကနေပြီးတော့ဆက်ဆူအိုလိုကို1 minus 25နဲ့20ပတ်ချာလေအကြောပေးရတယ်နာပိုလီဆိုလို့ရှိရင်အဝေးကွင်းကနေပြီးတော့ဥဒီနီကို1+100လောက်ထိအကျော်ပေးလာတယ်ဒီလိုအနေထားမှာကစားခတ်တဲ့ဂျီနိုဝါအင်ကွင်းမှာအင်တာမီလန်အသင်းကတော့ဒါတလုံးသွင်းတာတော့မှဒါတရေပေါ့နော်1တရေဆိုတဲ့အကျော်ပေးမှုလေးကဒါမျှတပြီးတော့ပြင်းရှားတဲ့အကျော်ပေးမှုလို့ပြောလို့ရတယ်ဒါကြောင့်လက်ရှိအမှတ်ပေးစရာဥဆောင်ဖို့တော့ကစားမဲ့အသင်း3သင်းထဲမှာလည်းအင်တာမီလန်အဝေးကွင်းကပေးတဲ့အကျော်ပေးမှုကဒါဂျီနိုဝါအပေါ်မှာပေါ့နော်ဒါမာကျော်တယ်လို့ကျွန်တော်တို့ဒါသုံးသပ်လို့ရတယ်ဒါကြောင့်လည်းဒီပွဲစဉ်မှာတော့ဒါအဝေးကွင်းကအင်တာမီလန်အသင်းနဲ့ရင်ခုန်သင်းတဲ့ပွဲစဉ်တစ်ပွဲလို့တော့ကျွန်တော်ထင်ပါတယ်တချို့သောအကြောပေးမှုတွေမှာဆိုလို့ရှိရင်တော့ဒါ1 minus 9ပြားဆိုတာမျိုးတော့ပေးလာတယ်ပေါ့နော်ကျွန်တော်ရှေ့ရပြောလို့ head to head မှာဂျီနိုကအိမ်ကွင်းမှာအင်တာမီလန်ဒီနောက်ဆုံး3ချိန်မှာအနိုင်မရတဲ့အနေအထားမှာလက်ရှိမှာတော့ပြင်းရှားတဲ့အကြောပေးမှုဖြစ်တဲ့1တီဆိုတာမျိုးလေးအကြောပေးလာတယ်ပေါ့နော်ဒါကြောင့်ဒီပွဲစဉ်မှာတော့ဒါအင်တာမီလန်အသင်းနဲ့ရင်ခုန်သင်းတဲ့ပွဲစဉ်တစ်ပွဲလို့တော့ကျွန်တော်ကတော့မြင်ပါတယ်ဒါကတော့တနင်္ဂနွေနေ့မှာရှင်မြန်ကစားမဲ့ပွဲစဉ်တွေက free ပွဲစဉ်2ပွဲကိုကျွန်တော်ရွေးချယ်ပေးခဲ့တာလည်းဖြစ်ပါတယ်ကြန့်ရှိနေတဲ့ပွဲစဉ်တွေကိုဒါရယူခြင်းနေဆိုလို့ရှိရင်တော့ကျွန်တော် member group လေးကိုတက်တာတော့ဈေးနှုန်းလေးနဲ့ join ပြီးတော့ပေါ့နော်ဒါ member ပွဲစဉ်တွေကိုရယူလို့ရပါတယ်ဆိုတော့ Viber number လေးလည်းချပေးထားပါတယ်ခင်ဗျာကျေးဇူးအထူးပဲတင်ရှိပါတယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ